ဘုရားခင်ကျေးဇူးတော်သူပဲချီးမွမ်းပါတယ်နော်ဒီနေ့ကတော့ဥပုံနေ့ဖြစ်တယ်နော်ဥပုံနေ့ဖြစ်တဲ့အခါကျွန်တော်တို့ဘုရားရှိခိုးကျောင်းကိုလာတယ်နော်စိတ်ပါလက်ပါနဲ့လာတဲ့သူလည်းပဲရှိတယ်ပေါ့နော်ခရိယန်ဖြစ်တော့မလာရင်လည်းမဖြစ်ဘူးဆိုမှလာတဲ့သူလည်းပဲရှိတာပေါ့အမျိုးမျိုးပေါ့သို့တော်လည်းပဲဘယ်လိုပဲဖြစ်ဖြစ်ဘုရားခင်အမြတ်မောက်တော်ကိုရောက်တာနော်ဓမ္မဝန္တာဆရာကောင်းတယ်ဒီနေ့ကျွန်တော်တို့သိချင်းတွေလည်းပဲအများကြီးနားထောင်ရပါနော်ဆရာကစားသူဆိုတဲ့တခြင်းလေးကျွန်တော်တို့ကြားရတယ်เนาะတကယ်ပဲခွန်အားဖြစ်တယ်သူကဒီတခြင်းလေးကိုတမန်ကျမ်းစာကိုဖတ်ပြီးတော့မှသူရေးတယ်လို့ပြောပါတယ်เนาะသူရဲ့ကျမ်းစာကဖိလိပ္ပိဩဝါဒစာအခန်းကြီး၄တဲ့အဲ့ဒီကျမ်းစာကိုဖတ်ပြီးတော့မှသူရေးလိုက်တဲ့တခြင်းချီးမွမ်းတယ်ကျွန်တော်တို့ဓမ္မတခြင်းတွေအားလုံးဟာเนาะဒီနှုတ်ကပတ်တော်တွေပေါ်မှာပဲအခြေခံတာကျွန်တော်တို့တွေ့ရတာဖြစ်တယ်เนาะဒီနေ့ကျွန်တော်ဓမ္မတခြင်းအကြောင်းလေးကိုလည်းဥစွာပထမပြောပြခြင်းနေနော်ကျွန်တော်တို့တခြင်းစာအုပ်မှာဆိုရင်အင်တန်မှနော်ကျွန်တော်တို့တည်ဆိုတဲ့အခါမှာအင်တန်ခွန်အားရတဲ့တခြင်းလေးတစ်ပုဒ်ရှိတယ်ကဲတင်ရှင်နဲ့နေမီအစဉ်ကျူးတဲ့နော်ဓမ္မတခြင်းကသူ့နာမည်ကတော့ကဲတင်ရှင်နဲ့အတူနေမည်အင်္ဂလိပ်လိုကတော့ I will have the Savior with me တဲ့ဒီတခြင်းလေးကျွန်တော်သိသဘောကျတယ်နော်ဓမ္မတခြင်းစာအုပ်တွေကတော့အများကြီးပေါ့နော်အမျိုးမျိုးပေါ့တခြင်းတွေလည်းအမျိုးမျိုးအဲ့ထဲမှာဒီတခြင်းလေးကျွန်တော်သိသဘောကျဘာဖြစ်လို့ဆိုဒီတခြင်းလေးကကျွန်တော်တို့ဘာဖြစ်လို့ဘုရားသခင်စီလာရတယ်လဲဆိုတဲ့အကြောင်းကိုပေါ်ပြတာဒီနေ့ကတော့ဥပုံနေ့နှစ်ဖာနေ့ကျရင်ဗာနေ့ဖြစ်မလဲတနင်္လာနေ့တော့တနင်္လာနေ့ဆိုရင်ကျွန်တော်တို့ဘုရားလာမရှိခိုးတော့ဘယ်ကိုသွားရလဲအလုတ်သွားရတယ်လောကမှာအလုတ်သွားရတယ်ဘယ်နှစ်ရက်တောင်လောက်ရတာ6ရက်တောင်လောက်ရတယ်နော်အဲ့တော့လုပ်ရတဲ့အခါမှာအဆင်ပြေတဲ့အခါလည်းရှိအဆင်မပြေတဲ့အခါလည်းပဲရှိတယ်နော်ဒါကြောင့်ကျွန်တော်တို့ကျမ်းစာအကြောင်းကအကြောင်းဦးကြီးမိုးလွယ်သူပြောတဲ့စကားလေးတစ်ခုရှိတယ်နော် Life is not easy for everybody လူတိုင်းအတွက်အသက်တာဘဝဟာမလွယ်ကူပါဘူးတဲ့နော်ဘယ်သူအတွက်ဘဝအလွယ်ကူတာရှိတယ်နော်ကျွန်တော်တို့အသက်တာမှာကြည်လိုက်ရင်ကျွန်တော်တို့တိုင်းပြည်မှာမလွယ်ကူဘူးအသက်ရှင်ဖို့ကနော်စားရည်တောက်ရည်နေထိုင်ရုန်းကန်ရတာပဲတို့ကြည့်ပဲလားဆိုတော့မဟုတ်ပါဘူးအခုအီရန်မှာသွားနေချင်တာနော်အီရန်မှာသွားနေလည်းပဲလွယ်ကူလားမလွယ်ကူဘယ်နေ့ကိုကောင်းဖို့နော်ဘုံကြီးကြလာမလဲမသိရဘူးနော်စိုးရိမ်အမေရိကပြည်မှာသွားနေလည်းပဲမလွယ်ကူပါဘူးနော်ဘယ်နေရာမှာပဲနေမလွယ်ကူဒါကြောင့်မလို့အဲ့ဆရာမကြီးကပြော life is not easy for everybody လူတိုင်းအတွက်အသက်တာမလွယ်ဘူးအထူးသဖြင့်ကျွန်တော်တနင်္လာနေ့ကနေပြီးတော့မှစနေနေ့မှာရင်ဆိုင်ရမယ့်အရာလွယ်တယ်ထင်လားဒီနေ့ကတော့ဘုရားခင်အတောင်တော်ရိပ်အောက်မှာကျွန်တော်တို့တာရာပဲသို့တော်နဲ့ဖန်ကြရင်ဘယ်လိုဖြစ်မလဲကျွန်တော်တို့ထိုင်းနိုင်ငံမှာတထေးတယောက်ရှိတယ်တထေးကသူကနော်လုပ်ငန်းအကြီးလုပ်တယ်အဲ့ဒီအပြင်မှာသူကအသင်းတော်မှာအသင်းတော်ကြီးဒါကြောင့် तू ကဘာတောင်းရှိလဲဆိုရင် तू ကအသင်းတော်အတွက်ဆူတောင်းတဲ့သူပဲနော် तू ကတထေးလဲဟုတ်တော့အသင်းတော်မှာနော်လူတိုင်းကသူ့ကိုယူသေးတယ်အဲ့တော့ तू ကလာပြီးဆူတောင်းတယ်ဒါပေမဲ့ तू ကတနည်းနေတော့ဆူတောင်းတယ်တနည်းလာနေရရင် तू ကသူ့လုပ်သမားတွေ तू မကျင်တတ်ဘူးဒါကြောင့်လာထုတ်တယ်နော်ဘုလူလာထောင်းတယ်ဒါကြောင့်သူ့အောက်မှာအလုပ်လုပ်တဲ့လူကဘာပြောဆိုငါတို့တင်းတောက်ကြီးတဲ့တနည်းနေဆိုရင်တော့ဆူတောင်းတယ်တနည်းလာနေကြရင်ထုထောင်းတယ်နော်ဆိုတဲ့ခါကျတော့နော်အသက်တာကဒီလိုပဲမဟုတ်ဘူးလားအဲ့တော့ကျွန်တော်တို့ထုထောင်းခံရတဲ့နေ့ရက်တွေရှိတယ်သို့တော့လည်းပဲကျွန်တော်တို့အဲ့အရာတွေကိုဖြတ်တန်းတဲ့အခါမှာတောင်းခံနိုင်ဖို့ကြော်ဖြတ်နိုင်ဖို့လိုတဲ့အရာဖြစ်တယ်ဒါကြောင့်မလို့ဒီအမျိုးသမီးတယောက်ပေါ့နော် lazy လို့ခေါ်တယ် lazy among တဲ့သူ့နာမည်ကနော်အဲ့တော့သူကတချင်းလေးတစ်ပုဒ်ကိုသူရေးတယ်ဒီအမျိုးသမီးကအရန်ထူးဆန်းတဲ့အမျိုးသမီးပဲသူတစ်သက်လုံးမှာပတ်စံရတဲ့အလုပ်တစ်ခုမှမလုပ်ဘူးသူကဘာလုပ်လဲဆို senior school မှာစာတင်တယ်ပြီးတဲ့အခါမှာသူကနော်စေတနာဝန်ထမ်းဆိုတာ volunteers ပေါ့နော်အဲ့ဒီအလုပ်တွေကိုသူလုပ်တယ်အဲ့ဒီပြင်မှာသူကတချင်းရေးတက်တော့တချင်းပဲရေးတာတစ်သက်တာလုံးမှာတချင်းအပုတ်4000ရေးတယ်ဟာနော်အရန်အံ့ဩစရာကောင်းတယ်နော်ဒီအမျိုးသမီးကတော့အလုပ်မရှိအကန့်မရှိနော်ပြောမယ်ဆိုရင်ပတ်စံရပေါက်ရလမ်းမရှိဘဲနဲ့ဖះကိုပဲအားကိုးပြီးတော့မှသူကအသက်ရှင်တာဘယ်နှစ်နေရတယ်လဲဆိုရင်လောကကြီးမှာသူနော်နှစ်ပေါင်း85နှစ်သူနေတယ်တဲ့ဟော86နှစ်ဆိုတော့နော်ဆိုတော့တော်လေးကိုကြာကြီးပဲသူအသက်ရှင်သွားတယ်အဲ့တော့ဒီလောက်အသက်ရှင်တဲ့ခါမှာဘာအလုံးမှမလုပ်ပဲနဲ့သူကနေဆိုတော့သူကဘာပြောလဲဆိုကျမကဖះကိုယုံတယ်တဲ့ဖះကိုကိုးစားတယ်အဲ့ဒါနဲ့သူအသက်တာမှာသူကြုံတွေ့ရတဲ့အရာကိုသိချင်းလေးတစ်ပုဒ်သူရေးတယ်
ဒီတချင်းနဲ့အင်တာမခရိယန်တွေအတွက်တည်ဆောက်เสียဖြစ်တယ်ကဲတင်ရှင်နဲ့နေမီအစဉ်နော်ရှောက်ရလန်းတွင်ကြောက်တော့ခါထန်တော်ပါတွင်လက်ခံမှုလေလက်တော်ဖြင့်ပွေပိုက်မှုပါအဲ့တော့ဒီတချင်းလေးကျွန်တော်ကြားဘူးကကဲတင်ရှင်နေမီအစဉ်အဲ့ဒီချင်းလေးပါနော်အဲ့တော့ဒီတချင်းလေးကကျွန်တော်တို့ဘာပြောလဲဆိုတော့လောကမှာကျွန်တော်တို့အသက်ရှင်တဲ့အခါမှာဘုရားခင်ထံတော်ပါကိုတိုးဝင်တာ close to Jesus ဘုရားခင်ကိုကပ်နာနေရှိကျွန်တော်တို့ဘာရမလဲဆိုတဲ့အကြောင်းကိုသူကပြောတာသိကောင်းတဲ့တခြင်းလေးဖြစ်တယ်တော့သူ့ရဲ့အကြောင်းကိုသူပြန်သက်သေခံတော့ဘာပြောကျမဒီတခြင်းကိုရေးတာတဲ့ကျမ်းစာ၄ခုပေါ်မှာမူတည်ပြီးတော့ရေးတာဟိုခုနကတော့ဆရာကစားသူကကျမ်းစာတစ်ပိုက်ပေါ်မှာမူတည်ပြီးတော့သူရေးထားတဲ့တခြင်းလေးတကယ်ပဲဘုရားခင်အသုံးပြုတယ်နော်ကျွန်တော်တို့ကြားရသူဒိုနီတူပဲသူကလည်းပဲကျမ်းစာ၄ပိုက်ပေါ်မှာပထမဦးဆုံးသူ့ရဲ့ကျမ်းစာကဘာလဲဆိုရှင်ယောဟန်ခရစ်ဝင်ကျမ်းအခန်းကြီး15အငယ်9ဖြစ်တယ်အဲ့တော့အဲ့ဒီရှင်ယောဟန်ခရစ်ဝင်ကျမ်းအခန်းကြီး9အငယ်9ကဘာပြောဆိုငါသည်စပြည့်နွယ်ပင်ဖြစ်၏သင်တို့သည်အခက်လက်များဖြစ်ကြ၏အကျဉ်သူသည်ငါ၌တည်၏ထိုသူသည်များစွာသောအသီးကိုသီးတတ်၏ငါနှင့်ကွာလင်အဘယ်အမှုကိုများမတတ်နိုင်ကြအတိတ်ပဲပါလေဘုရားသခင်စီကိုကျွန်တော်တို့ဒီနေ့လာတယ်ဘုရားသခင်နဲ့ကျွန်တော်တို့နီးနီးကပ်ကပ်နေတဲ့အခါမှာကျွန်တော်တို့ရမယ့်အရာကအောင်မြင်ခြင်းဖြစ်တယ်နော်တစ်ပင်တစ်ပင်ကိုစိုက်တယ်နော်သူအသီးသီးလိုက်ရင်ကျွန်တော်တို့ကဘာပြောလဲအောင်မြင်တယ်တစ်ပင်စိုက်တယ်တစ်နှစ်လည်းမသီးနှစ်နှစ်လည်းမသီးနော်အဲ့ခါကျတော့ကြာနေတော့သူများဘာလုပ်ပြလဲအလကားပဲဆန်ကုန်မြေလေးသူများပြောမှာပေါ့အဲ့ဒီတစ်ပင်ကိုသူများဘာလုပ်လဲခုတ်ပလိုက်တာသီးမှမသီးတာနော်သီးမှမသီးတဲ့အတွက်ကြောင့်မအောင်ဘူးသူအလုပ်လုပ်တဲ့အရာအဲ့တော့ဒီနေ့ကျွန်တော်တို့သခင်ယေရှုကသူဟာစပြည့်နွယ်ပင်ဖြစ်တယ်ကျွန်တော်တို့ကအကိုင်းခက်ပဲဖြစ်တယ်စဉ်းစားကြည့်နော်အဲ့တော့အဲ့ဒီအကိုင်းခက်ကဒီစပြည့်နွယ်ပင်နဲ့တွားဆက်လိုက်တဲ့အခါမှာ तू ကအသီးကိုသီးတတ်တယ်အသီးကိုသီးတယ် तू ကဒီအကိုင်းခက်နဲ့မဆက်ဘူးဆိုရင်သီးမဲ့ထင်လားမသီးဘူးဘာဖြစ်သွားမလဲညှိုးနွမ်းတွေးချောက်သွားမယ်အဲ့တော့အင်တန်မှလွယ်ကူတဲ့ဥပမာလေးသခင်ယေရှုပြောတယ်ဒီနေ့နော်လီစီဆိုတဲ့ main ကလေးကလည်း तू ဒီအကြောင်းကိုရေးထားတယ်အဲ့တော့အသက်တာမှာဘုရားသခင်စီလာတဲ့သူကအောင်မြင်ခြင်းရမှာဖြစ်တယ်ဒီနေ့ကျွန်တော်တို့နော် leader ပေါ့နော်ကျွန်တော်တို့ Christian leader သူပြောတဲ့စကားလေးကျွန်တော်နှလုံးသားမှာထိတယ်နော်ကျွန်တော်တို့ကအခွင့်ထူးခံတဲ့သူဖြစ်တယ်တဲ့သို့တော့ခင်ဗျားအိမ်မှာနေအခွင့်ထူးခံမလားခင်ဗျားကိုနေအခွင့်ထူးခံမလားမခံဘူးဘယ်လိုဖြစ်လဲဘုရားခင်ရဲ့မျက်မှောက်တော်ကိုလာမှဘုရားခင်ရဲ့နီးကပ်စွာနေမှအခွင့်ထူးခံမှာငါတော့ခရိယန်ပဲကွာနော်ငါကြိုက်တယ်လို့ပဲငါသက်ရှင်မယ်နော်ဘုရားခင်ကိုလည်းသိတဲ့အခါသိမသိတဲ့အခါသိနေတဲ့အခါမှာသင်ဟာအခွင့်ထူးခံတဲ့သူမဟုတ်ဘူးသင်ဟာဗိသိက်ပေးခံတဲ့သူမဟုတ်ဘူးသင်ဟာကြီးစွာသောအမှုကိုပြုနိုင်မဲ့သူမဟုတ်ပါဘူးအကြီးကြီးတဲ့ຢာကျွန်တော်တို့ကဘုရားခင်နဲ့နီးကပ်စွာနေဖို့အင်တာမအရေးကြီးတဲ့အရာဖြစ်ပါတယ်နော်အဲ့တော့ကျွန်တော်ဥပမာလေးတစ်ခုပြောပြချင်တယ်ကိုဂိတ်သွားတိုက်ဆေးကြားဘူးလားကြားဘူးတယ်နော်အင်တာမဈေးကြီးတယ်နော်နောက် quality ဖြစ်တယ်ဒါရမလို့လူတွေသိကြိုက်တယ်အဲ့ဒီ Colgate ဆက်ပြဆိုတာလည်းရှိသေးတယ်ဟိုမနှစ်ကကျွန်တော်အမေရိကပြည်မှာရောက်တော့ခါမှာကျွန်တော်မိတ်ဆွေတယောက်ကကျွန်တော်အဲ့ဟိုလက်ဆောင်တစ်ခုပေးတယ်ကျွန်တော်အဲ့သူ့လက်ဆောင်ကိုတွေ့တော့အရန်ဝမ်းတာတယ်အိမ်ရောက်တော့ဖွင့်ကြည့်တော့ဆက်ပြဖြစ်နေနော်အဝေးကြီးလဲသွားသေးတယ်သူ့အိမ်မှာသွားအိမ်တို့မှသူကခါလေဒီဆက်ပြပဲလက်ဆောင်ပေးတော့ငါစိတ်တောင်မကောင်းဘူးအဲ့ပြစ်ထားဆက်ပြကြီးငါတို့စီမှာလည်းဆက်ပြပေါ်မှာပေါ့သူဆက်ပြလည်းမမေးမလှမပါဘူးပေါ့အဲ့နဲ့စိတ်မပျော်ဘူးပြန်မဲ့နောက်ကြည့်လိုက်တဲ့အခါတစ်စိတ်ကကိုးဂိတ်တယ်။အော်ကိုးဂိတ်ဆိုတော့ငါဖတ်ဖူးတဲ့ကိုးဂိတ်ပဲ။ဒါကြောင့်နည်းနည်းစမ်းကြည့်အောင်ဆိုစမ်းကြည့်တာ။မာလိုက်တဲ့ဆက်ပြအခု3လ4လရှိပြီ။နော်တစ်လက်မှတော့မကြသေးဘူး။ဒီဆက်ပြကောအောင်2နှစ်လောက်တော့တိုက်ရမှာနော်။အဲ့ကျွန်တော်သူ့ကိုပြောတယ်ဟေးမင်းမတော့ထည့်ပေးတဲ့လက်ဆောင်ကိုးဂိတ်ရက်ကွာ။အခုထိနော်ငါတိုက်တာနော်မလျော့သွားဘူးကွာနော်။အဲ့ခါကျသူကဘာပြောလဲမင်းကရေမချိုးလို့နေမှာပေါ့တဲ့အမှန်တော့ရေမချိုးတာမဟုတ်ပါဘူးချိုးပါတယ်တော့သူတော့အဲ့ဒီဆက်ပြအဲ့ဒီလိုမျိုးကောင်းတာအဲ့တော့သူ့အကြောင်းကိုကျွန်တော်ပြောပြမယ်ကိုဂိတ်ဆိုတဲ့နော်ကလေးကသူကအင်္ဂလန်ပြည်ကနော်အသက်16နှစ်ပဲရှိတဲ့အခါမှာသူတို့မျိုးတစ်ခုလုံးကဆက်ပြလုပ်တယ်စင်ချီလုံးဆက်ပြဆိုတာကြားဘူးလားမဲမဲနဲ့မကောင်းဘူးလေအဲ့ဒီဆက်ပြမျိုးသူတို့ကအဲ့ဟိုထုတ်လုပ်တာပေါ့လေအဲ့တော့ပြိုင်ဘက်တွေသိများတယ်အင်္ဂလန်မှာဟာ
तू မနိုင်ဘူးအဲ့တော့ तू ကဘာပြောလဲအမေအဖေကျွန်တော်အမေရိကပြည်ကိုသွားမယ်အမေရိကပြည်မှာဒီဆက်ပြသွားရောင်းမယ်အမေအဖေကလည်းအော်ဟုတ်လားအမေရိကပြည်မှာဆက်ပြလုတ်တဲ့လူမရှိဘူးလားမသိဘူးလေအမေရိကပြည်မရောက်ဘူးဒါပေမဲ့ကျွန်တော်အိမ်မှာသွားပြီးတော့မှစီးပွားရှာမယ်သူများအမေရိကပြည်သွားရင်တိတ်ချမ်းသာတယ်အဲ့တုန်းကတော့အမေရိကပြည်ကနိုင်ငံအသစ်ဖြစ်တော့ရွှေတွေထွက်ပါထွက်ဆိုသူများသွားအဲ့တော့ကျွန်တော်သွားပြီးတော့မှဆက်ပြလုတ်ရောင်းမယ်ဒီမောဘောတဲပြီးလိုက်တယ်16နှစ်ပဲရှိတယ်နော်ဒီမောပေါ်မှာရှိတဲ့ဒီဒီမောကက်ပတင်ကသူ့ကိုပြောတယ်ဟေးမင်းဘယ်သွားမလို့လဲအမေရိကသွားမယ်ဘာသွားလို့မှာလဲကျွန်တော်အဲ့ဒီမှာချမ်းသာအောင်သွားလို့မှာဟုတ်ပါပြီမင်းချမ်းသာချင်တာဟုတ်ပြီဒီဒီမောပေါ်မှာလိုက်တဲ့လူတွေအားလုံးကချမ်းသာဖို့သွားတဲ့လူကြီးပဲမင်းကဘာတက်တယ်ကျွန်တော်ဆက်ပြချက်တက်တယ်ဆက်ပြလုတ်ပြီးရောင်းပါအဲ့ဒီဒီမောကက်ပတင်ကရီပြီးတော့မှဘာပြောဆိုမင်းတော့အုံတော့မရှိရကောင်မရှိဘူးအဲ့ဒီအမေရိကပြည်မှာမင်းထက်တော်တဲ့ဆက်ပြသမားအများကြီးရှိတယ်ဆက်ပြရီမှာဆက်ပြရီအမျိုးမျိုးလူအမျိုးမျိုးကဆက်ပြအမျိုးမျိုးကိုတီထွင်ပြီးရောင်းတာမင်းစင်ကြီးတုံးဆက်ပြနေတော့အဆင်မပြေဘူးကွာမင်းပြန်သွားတာကောင်းတယ်ဒါမဲ့ကဟာကျွန်တော်ပြန်လို့မဖြစ်ဘူးအားလုံးကိုရောင်းချပြီးကျွန်တော်ထွက်လာတာအဲ့နဲ့ဒီတင်မောကပတင်ကသူအေးမင်းကိုဖျားပဲကျင်နိုင်တော့မယ်တော့သူအဲ့ဒီစကားသူ့ရဲ့နှလုံးသားထဲမှာရောက်တာမင်းကိုဖျားပဲကျင်နိုင်တော့မယ်အမေရိကပြည်ရောက်တဲ့အခါတကယ်ပဲသူကပထမဦးဆုံးဖျားပဲတော့သူ့ရဲ့စင်ကြီးလုံးဆက်ပြကြီးကသူများလို့မကောင်းပါဘူးဒါပေမဲ့သူကဖျားနဲ့နေတဲ့အခါသူအဲ့ဒီဆက်ပြတုံးကိုသူရောက်သူပထမဆုံးရောင်းရတဲ့ငွေကိုလည်းဖျားเจ้าကိုသူကလှူတယ်အဲ့ဒီပြင်မှာနောက်တစ်ပိုင်းမှာဘလောက်ပေးရောင်းရဆက်ဖို့တဖို့လည်းသူမှန်မှန်ပေးတယ်အဲ့ဒီအတွက်နောက်ဆုံးမှာ Colgate ဆိုတဲ့ဆက်ပြကနော်အမေရိကပြည်မှာရှိတဲ့လုပ်ငန်းရှင်တွေအားလုံးကြော်ပြီးတော့ဒီကနေ့အထိကျွန်တော်တို့အားလုံးသိပါတယ် Colgate ဆက်ပြ Colgate ဒီသွားတိုက်ဆေးရကဘာပေါ်မှာဘယ်သူမှသူ့ကိုမရှင်းနိုင်ဘူးနှစ်ပေါင်း200ရှိပြီနော်အဲ့တော့ဒီသက်တွေကကျွန်တော်တို့ဘာပြောဆိုဖျားခင်နဲ့နီးကပ်စွာနေဖို့နော်နေ့တိုင်းကျွန်တော်တို့ရှောက်သွားတဲ့လမ်းပေါ်မှာနေ့တိုင်းကျွန်တော်ကြိုးစားတယ်တခါလေမအောင်မြင်မှုစိတ်ပြက်စရာကြီးပဲသို့တော်လည်းပဲကျွန်တော်တို့ဘလို့ပဲဖြစ်ဘုရားသခင်နဲ့နီးကပ်တဲ့သူကဘာအခွင့်ကိုရလဲအတီးတီးရတော့အခွင့်ရတယ်လွယ်လွယ်လေးပါပဲဒါကြောင့်မလို့ဒီမှာရှိတဲ့ညီကိုမောင်နှမတွေဒီမှာရှိတဲ့မိတွေနော်တားသမီးတွေအဖိုးကအားပေးခြင်းနဲ့ close to Jesus သခင်ယေရှုနဲ့ဘာလုပ်ရမလဲကပ်ပြီးနေရမယ်တနည်းအနေနဲ့တနေ့ထဲတာမဟုတ်ဘူးတနည်းအနေနဲ့မှာတော့ကတ်နေတော့တနည်းလာလဲရောက်ရောသူများကိုထုထောင်းမယ်သူများထုထောင်းတာခံမယ်ဆိုတော့အဆင်မပြေဘူးဒုတိယတစ်ပိုက်မှာသူကဘာပြောလဲဆိုလို့ရှိရင်ねနော်သူကဟေရှာယအနာဂတိကျမ်းအခန်းကြီး41အငယ်30တဲ့နော်ဟေရှာယအနာဂတိကျမ်းအခန်းကြီး41အငယ်30မှာမစိုးရိမ်နဲ့ငါသည်သင်ဖက်မှာရှိ၏တဲ့မကြောက်နဲ့သင်၏ဖျားသခင်ငါသည်သင်ကိုခိုင်ခန့်စေမည်သင်ကိုစောင့်မမည်ငါသစ္စာလက်ရလည်းနဲ့ထောက်မှတ်မည်ကောင်းလိုက်တာဖျားသခင်ဂတိတော်အဲ့တော့ဒီချင်းလေးကကျွန်တော်တို့ဘာပြောလဲဖျားသခင်နဲ့ကပ်နေတဲ့သူတွေဟာဘာအခွင့်ကိုရတယ်လဲဆိုလို့ရှိရင်ဖျားသခင်ရဲ့မဆာခြင်းတယ်ဖျားသခင်ကဘာလုပ်လဲမဆာကျွန်တော်တို့ဘုရားခင်ရဲ့မဆာမှုကြောင့်တော့ကျွန်တော်တို့ကနေရာရတယ်ကျွန်တော်တို့ကဘုရားခင်မဆာမှုကြောင့်အဆင်ပြေရတာဘုရားခင်မဆာမှုမပါဘူးဆိုရင်ကျွန်တော်တို့မအောင်မြင်နိုင်ဘူးလူတွေအောင်မဆာဘူးလားမဆာပါလေကျွန်တော်အိမ်ရှိမှာနော်အမြဲတမ်းလာပြီးမတ်တက်ရက်ပြီးတော့မှတောင်းတဲ့သားမိနှစ်ယောက်ရှိတယ်အမေကစိတ်ကြက်မပြေဘူးနော်အမေကနည်းနည်းစိတ်မမှန်ဘူးပေါ့ဒါပေမဲ့သူ့သားလေးကautism ဖြစ်တယ်သူတို့သားမီးနှစ်ယောက်လာပြီးမတ်တက်ရက်တဲ့ခါမှာကျွန်တော်တကယ်တနာတယ်ဒါကြောင့်ကျွန်တော်တက်နိုင်တယ်မြတ်ပေးတယ်နော်ပေးတယ်သူတို့ကလည်းနေ့တိုင်းလာတယ်ဒီခါလေးကျတော့ကျွန်တော်လည်းသူ့ကိုပေးစရာမရှိဘူးကွာပေးစရာမရှိတဲ့ခါလည်းရှိတယ်အဲ့ခါကျတော့ကျွန်တော်ဟာဒီနေ့မလာနဲ့ကွာဒီနေ့မလာနဲ့ဘာဖြစ်လို့လဲငါလည်းမရှိဘူးဒီနေ့ဆိုတော့ကျွန်တော်ကိုကြည့်တော့မရှိဘူးလားမရှိဘူးလို့မလိမ်နဲ့လေသူကတော့ပြန်ပြောသေးတယ်တောင်းစားလေးကွာငါ့ပြန်ပြောတယ်နင်းမလိမ်ဆိုဟဲ့ကောင်မလိမ်တာမဟုတ်ဘူးမင်းသွားပါတော့ဆိုမှတောင်းပါယူရတယ်မဆာမဲ့သူကဘာလို့လဲပြန်တောင်းပါယူကျေးဇူးပြုရင်ဒီနေ့တော့မလာနဲ့တော့ငါအဆင်မပြေဘူးအဲ့ဒါဘာကြီးလဲနော်ပြန်စဉ်းစားကြည့်တဲ့အခါကျတော့လူများကိုမဆာနိုင်တာအကန့်အသတ်ရှိတယ်နော်အကန့်အသတ်ရှိတယ်အားလုံးမဆာနိုင်ဘူးသူ့ဘဝကြီးတစ်ခုလုံးလေးကျွန်တော်တို့ယူပြီးတော့မထမ်းနိုင်ဘူးသို့တော်လည်းပဲကျွန်တော်တို့အသက်တာကိုထမ်းပြီးတော့မှမဆပေးနိုင်တဲ့သူရှိတယ်ဘာလို့လဲဆိုတော့သခင်ယေရှုဖြစ်တယ်နော်
အဲ့တော့သူကမဆာဖို့ကကျွန်တော်ကကိုယ့်မှာကိုနေမယ်မာနကြီးနော်အဖိုးကလာတဲ့အခါလိုက်နှုတ်ဆက်တဲ့အခါတချို့လူတွေကမာနကြီးရွာပြန်မနှုတ်ဆက်ပေးဘူးနော်အထူးသဖြင့်ကတော့အိန္ဒိယအမျိုးတွေကမာနပိုကြီးလားမသိဘူးနော်ပမာလဲစန်တီတို့ပါတော့အဖိုးကမနေလိုက်ပြီးတော့နှုတ်ဆက်ရတယ်သူကနော်သူကရုပ်ချောတော့မာနကြီးတာပေါ့ပါနော်နော်ဆိုတော့ဘာပြောချင်လဲဆိုတော့ကိုနေခဲ့လို့ရှိရင်ဒီမဆာမှုကရမလားမရဘူးဒါကြောင့် you must close to Jesus ငါတို့ဘာလုပ်မလဲဖျားခင်စီကိုကတ်လာရမှာဒီနေ့ငါတို့ကအာနာရှိတဲ့လူစီကိုကတ်တယ်ပတ်စံရှိတဲ့လူစီကိုကတ်တယ်စသည်ဖြင့်တော့ကတ်တယ်အဲ့ဒါကမားတယ်နော်တို့တော်လည်းပဲဒီနေ့ကျွန်တော်ပြောတဲ့အခါဖျားခင်စီကိုကတ်လာတဲ့အခါမှာကျွန်တော်တို့ဘာကိုရတာလဲမဆာချင်းကိုရတယ်ဖျားသခင်ရဲ့မဆာချင်းကိုရတာဖြစ်တယ်နော်ကျွန်တော်တတိယတစ်ခုကတော့ तू ကဘယ်ပေါ်မှာဒီသချင်းလေးကိုရေးတယ်လဲဆိုဆာလံကျမ်းခန်းကြီး23အငယ်4ကို तू အခြေပြုပြီးရေးတယ်ဒါသချင်းရေးတဲ့လူကတက်တည်ခံခြင်းဖြစ်တယ် तू ကဘာပြောလဲဆိုအကယ်၍သင်မင်းအရေးလွှမ်းမိုးသောကြိုက်သေးသို့ရှောက်ရတော်လဲဘေးအန္တရာယ်ကိုမကြောက်ပါအကြောင်းမူကားကိုတော်သည်ကျွန်ုပ်နှင့်အတူရှိတော်မူသည်ဖြစ်၍တဲ့လှန်တန်တော်နှင့်တောင်ဝေးတော်သည်ကျွန်ုပ်ကိုချမ်းသာစေလောက်ကောင်းထားတယ်ဒါဝိမင်းကြီးကရေးထားဖခင်ရဲ့နှုတ်ကပတ်တော်တမန်ကျမ်းစာကိုယုံလားတမန်ကျမ်းစာကဖခင်ရဲ့စကားတော်လို့ယုံလားညီတို့ကလည်းမယုံတယ်လို့ပဲယုံလားယုံနေတော့ဖခင်ရဲ့စကားတော်ဖြစ်တယ်အဲ့တော့ဖခင်ပြောတဲ့စကားမမှားဘူးနော်အဲ့တော့ဖခင်ဘာပြောလဲနော်ဒီနေ့ကျွန်တော်တို့အကယ်၍သင်မင်းရဲ့အရေးလွှမ်းမိုးသောကြိုက်တဲ့သူရှောက်တော်လဲဘေးအန္တရာယ်ကိုကြောက်စရာမလိုဘာဖြစ်လဲဆိုတော့ဖျားသခင်ကတော့သူကကျွန်တော်တို့နဲ့အတူရှိတယ်တဲ့နော်အဲ့ဒီအပြင်မှာလှန်တန်တော်နဲ့တောင်ဝေးတော်တယ်ဖျားသခင်ကကင်ထားတဲ့အရာတစ်ခုကလှန်တန်တော်တစ်ခုကတောင်ဝေးတော်တို့ထိန်တွေ့ဘူးလေမလားခရစ်စမတ်ချိန်ကျရင်သူ့ရဲ့တောင်ဝေးတော်ကကုတ်ကြီးနော်ကောက်ကြီးအဲ့ဒီကောက်ကြီးကဘာလုပ်တာလဲဆိုအဲ့ဒီသူ့ရဲ့သိုးတွေလမ်းမှားသွားတဲ့အခါမှာပြန်ပြီးတော့မှလမ်းတဲ့ပေးတဲ့အရာဖြစ်တယ်ကြိုက်ထဲမှာကြာသွားဆိုရင်လည်းအဲ့ဒီတောင်ဝေးနဲ့ပြန်ပြီးဆွဲလာတာနောက်တစ်ခုကတော့လှန်တန်တော်တယ်လှန်တန်တော်ကတော့ဘာလဲဆိုရင်ဘေးအန္တရာယ်ကြုံတဲ့အခါမှာမြေခွေးရလာတဲ့အခါရန်သူလာတဲ့အခါမှာသူကကာကွယ်ဖို့ဒါကြောင့်မလို့ဒီနှုတ်ကပတ်တော်ကအရန်ပဲကျွန်တော်တို့တည်ဆောက်เสียဖြစ်တယ်လှန်တန်တော်နဲ့တောင်ဝေးတော်အပြင်ချမ်းသာရရတယ်ဒီနေ့ကျွန်တော်တို့ဘုရားသခင်စီမှာကတ်နေတဲ့အခါမှာဘုရားသခင်လှန်တန်တော်ဘုရားသခင်တောင်ဝေးတော်အပြင်ကျွန်တော်တို့ကနော်တကယ်ပဲလုံခြုံခြင်းကိုရတယ်ဆိုတဲ့အကြောင်းဖော်ပြချင်တာဖြစ်တယ်။အသက်တာမှာလုံခြုံရေးအရန်ကြီးကြီးတာပဲ။မလုံခြုံဘူးဆိုလို့ရှိရင်တော့ကျွန်တော်စိတ်ပူရပြီ။နော်။ကျွန်တော်လူတယောက်အကြောင်းပြောပြချင်တယ်။ဤစွတ်တဲ့။နော်။အဲ့ဒီဤစွတ်ဆိုတာဒါသူကတကယ်ပဲဟိုအာဖရိကတိုင်းဇမ်ဘီယာတို့နေရာကဖြစ်တာပေါ့နော်။ဒါပေမဲ့သူကအင်တာနာမည်ကြီးရဲ့ဘာနာမည်ကြီးဆိုပုံပြောတာသိတော်တယ်ကွာ။သိတော်တယ်အဲ့သူက။အဲ့ဤစွတ်ကကြားဘူးလားမသိဘူး။ယုံနဲ့လိတ်အပြိုင်ပြေးကြတယ်တဲ့ဘယ်သူနိုင်လဲလိတ်နိုင်တယ်တဲ့အဲ့ဒီပုံပြင်သူကပြောတာသူကဘာကိုသင်ခန်းစာပေးလဲလူတွေဟာကိုယ်အသက်တာမှာတော့ဇွဲနဲ့ကြိုးစားရင်နောက်ဆုံးနိုင်တာပဲနော်ဘလောက်ပဲမြန်တဲ့ကောင်ဖြစ်ပါစေအိတ်နေရင်သူရှုံးတယ်အဲ့ဒီပုံပြင်မျိုးပြောတာဘလောက်ဦးနောက်ကောင်းလဲနောက်တစ်ခါသူပြောတဲ့စပစ်တီးကချင်းတယ်တဲ့အဲ့ဒါလည်းသူပဲပြောတဲ့ပုံပြင်ပဲခါတဲ့တချို့ဆိုတွေ့ဘူးမှာအဖေတယောက်ကခေါ်ပြီးတော့တားတယ်မင်းတို့ထင်းတစ်ချောင်းစီယူခဲ့သားသူကသားတွေကထင်းနေယူလာပြီးတော့စီးလိုက်တယ်ကဲချိုးဆိုတာချိုးတဲ့အခါမကြိုးဘူးတဲ့အဲ့ဒါကိုဖြီလိုက်ရောက်တယောက်တစ်ချောင်းစီယူပြီးတော့ချိုးစမ်းလို့ပြောတဲ့အခါချိုးလိုက်တော့ကျိုးသွားတယ်အတိတ်ပဲပါလေစီးလုံးညီညွတ်ခဲ့လို့ရှိရင်မကျိုးနိုင်ဘူးတဲ့အဲ့ဒီပုံပြင်ကိုပြောတာလေဒီပုဂ္ဂိုလ်ပဲအင်တန်တော်တဲ့ပုဂ္ဂိုလ်တဲ့ဒါနဲ့နောက်ဆုံးကြတော့ तू ကကြုံဘဝကနေပြီးတော့ तू လွတ်သွားတယ်ပညာတော်လွန်းလို့အဲ့တော့ရှင်ဘီယေစီမှာတွားပြီးခါစားရှင်ဘီယေကိုနေ့တိုင်းပုံပြောပြအဲ့လေးကြီးရတဲ့စပိန်နိုင်ငံကရှင်ဘီယေလည်းသူ့ကိုလက်ခံပြီးတော့ခါရဒီသူ့ရဲ့ပုံပြင်ကိုနေ့တိုင်းနားထောင်ခါရပညာပြည့်တနေ့ကျတော့ तू ကဘာပုံပြင်သွားပြောမိလဲဆို Delphine Nut အကြောင်းသွားပြောတယ်အဲ့ဒီပုံပြင်ကို तू ကတီထွင်ပြီးပြောတာပေါ့ပြောလဲပြောရောအဲ့ဒီနတ်ကိုးဝယ်တဲ့လူတွေကမကြည်မနှက်နဲ့ဘီရင်ကြီးစီကနေပြီးတော့ပြောတာဆန္ဒပြတယ်तू ကငါတို့ရဲ့ဘာသာကိုငါတို့ကိုးဝယ်တဲ့အရာကို तू ကဒီလိုနှိမ့်ချပြောတယ်မဖြစ်ဘူးကျွန်တော်တို့ထုတ်ပေးဆိုသူများထုတ်ပေးရတယ်ဘီရင်ကြီးကသူ့မကကွယ်နိုင်တော့လူအများကြီးကတောင်းဆိုအဲ့ဒါနောက်ဆုံးသူ့ကိုသေတံချပြီးမှကြောက်ကြီးကိုတွန်းချကြောက်ကြီးထဲမှာပဲပြုတ်ကျပြီးတော့သူသေသွားအင်တန်တော်တဲ့ပုဂ္ဂိုလ်တော့ဤစွဆိုတာလေဤစွပုံပညာဆိုတာကျွန်တော်တို့တကယ်ပဲသင်ခန်းစာယူရသို့တော်လေ
သူရဲ့လုံခြုံခြင်းကိုသူကရှင်ဘီရင်စီမှာအပ်ထားတယ်ဘီရင်ကိုငါနေ့တိုင်းပုံပြောတာလေဘီရင်ကဘာဖြစ်ဖြစ်ငါ့ကိုကာကွယ်မယ်လို့ထင်တယ်ဒါပေမဲ့တကယ်မကာကွယ်နိုင်ဘူးငါတို့ကိုကာကွယ်နိုင်တဲ့သူလည်းပဲမရှိပါဘူးဘယ်သူပဲကာကွယ်နိုင်လဲဖျားခင်ကာကွယ်နိုင်ဒါကြောင့်ဖျားခင်စီကိုချင်းကပ်တဲ့သူကလုံခြုံခြင်းကိုရတယ် security for your life နော်နင်းရဲ့အသက်တာအတွက်လုံခြုံခြင်းကိုဖျားခင်ကပေးတယ်နောက်ဆုံးတစ်ခုကတော့နောက်ဆုံးတစ်ပိုက်မှာတော့ तू ကဘယ်ကျမ်းစာမှာအခြေခံလဲဆိုလို့ရှိရင်နော် तू ကဆန္ဒကျမ်းခန်းကြီး16အငယ်8မှာငါသည်ထာဝရဘုရားကိုအစင်မပြတ်မျက်မှောက်ပြု၏တဲ့အကြောင်းမူကားငါလက်ရဖက်၌တည်ရှိတော်မူသည်ဖြစ်ငါသည်လှုပ်ရှားခြင်းမရှိရထို့ကြောင့်စိတ်နှလုံးသည်တာယာခြင်းငါဝိညာဉ်သည်လည်းရွှင်လန်းခြင်းရှိ၏တဲ့စိတ်နှလုံးကတာယာပြီးတော့ဝိညာဉ်ကရွှင်လန်းတယ်ဆိုသူ့ကိုကြည့်လိုက်တာနဲ့ तू ကအဆင်ပြေနေတဲ့သူအဲ့ဒါလို့ဖြစ်ဖို့ဘာလို့တယ်လဲဆိုရင်ဘုရားခင်နဲ့နီးကပ်စွာနေရမယ် close to Jesus ကျွန်တော်တို့ဒီနေ့တနေ့တည်းမဟုတ်ဘူးတော့နေ့စဉ်အတိုင်းဘုရားခင်နဲ့နီးကပ်စွာသွားမှာနော်ကျွန်တော်တို့ဘာပဲလုပ်လို့ဘုရားခင်နဲ့အတူသွားတဲ့အရာအရေးကြီးတယ်ကယ်တင်ရှင်နဲ့နေမည်အစဉ်တဲ့ယုံကြည်ခြင်းအားနည်းလာပါနှစ်သိမ့်သောဖြစ်ခြင်းအတန်ကိုတော်သာမိတ်မွဲ့နိုင်ရာဆိုမှရေးထားတယ်နော်အဲ့တော့ဒီနေရာမှာကျွန်တော်တို့ကဘာတွေ့ရလဲဆိုငြိမ်သက်ခြင်းသူများတွေဘလို့ပဲဖြစ်နေပါစေဘလောက်ပဲပြာရာခတ်နေစေငါတို့ကငြိမ်သက်ခြင်းရှိတယ်အေးစေပဲဘာဖြစ်လို့လဲဘုရားသခင်နဲ့နီးကပ်စွာနေတဲ့သူတွေကိုငြိမ်သက်ခြင်းပေးတယ်အသက်တာမှာဒီနေ့တော့ထမင်းစားစရာရှိတယ်နှစ်ဖန်ထမင်းစားစရာမရှိဘူးအလုပ်လည်းမရှိဘူးဆိုရင်အဲ့ဒီသူကငြိမ်သက်နိုင်မယ်လို့ထင်တာစဉ်းစားကြည့်ဒီနေ့တော့စားစရာရှိသေးတယ်နော်ဘုရားเจ้าကကြွေးလို့ပေါ့နော်နှစ်ဖန်ကြိုင်တော့မရှိတော့ဘူးနော်အဲ့ခါကျတော့နှစ်ဖန်ကြိုင်လည်းဆရာမကလိုက်မကြွေးတော့ဘူးလေအဲ့ခါကျတော့ဒုက္ခပဲနော်စိတ်ပူလာပြီသို့တော်လည်းမပူပါနဲ့ဘာဖြစ်လဲဘုရားသခင်ကကျွန်တော်တို့ကိုငြိမ်သက်ခြင်းပေးတာနှစ်ဖန်အတွက်တာဝန်ယူတဲ့ဘုရားသခင်ဖြစ်တယ်နော်ကျွန်တော်မိမတယောက်အကြောင်းပြောပြခြင်းအမျိုးသမီးကြီးတယောက်နင်တို့မြောင်းမြပဲနော်မြောင်းမြကမိန်းကလေးပဲအဲ့ဒီမိန်းကလေးကနော်ရုပ်ချောချောပေါ့နော်ကြီးလာတဲ့အခါ तू ကဒူနာပြုသင်တန်းတက်တယ်နတ်စမကြီးဖြစ်လာပြီးတဲ့အခါမှာ तू ကခရိယန်ဟုတ်တယ် तू ကဖျားသင်အောင်ဆရာနော်အဲ့ဒီမြောင်းမြအသင်းတော်ကိုတီဆောက်တဲ့ founder လည်းဖြစ်တယ်ဒါပေမဲ့ तू ကတွားပြီးတော့မှနော်မယုံကြည်သူတယောက်နဲ့ तू ကအိမ်ထောင်ကြအဲ့ဒီ तू အိမ်ထောင်ကြတဲ့ तू ကနိုင်ငံရေးသမားဖြစ်သူကအဲ့ဒီအိမ်ထောင်ကြတဲ့အခါကျတော့လဲမတတ်နိုင်ဘူးလေနော်ဒါတော့သူရဲ့ဖူးစာလိုပဲပြောရမို့နော်အဲ့ဒီခါကျတော့သူအိမ်ထောင်ကြပြီးတဲ့အခါကလေး3-4ယောက်လောက်ရအဲ့ဒီအချိန်မှာပဲမမျော်လင့်မဲနဲ့သူ့ရဲ့ခင်မုန်းเนี่ยနော်လှုပ်ကြံခြင်းခံရတယ်တည်သွားပေါ့တည်လဲတည်ရောသူကငြဲ့သေးတယ်သူက nest လှုပ်တယ်သို့တော်လဲအခုချိန်မှာသူ nest လှုပ်လို့မဖြစ်ဘူးဗာလဲကလေးတွေက3-4ယောက်ဖြစ်တော့အလုပ်ကလည်းမလုပ်နိုင်အချံကလေးထဲမှာအိမ်ကလေးထဲမှာပဲနေတယ်ခင်မွန်းတွေကမရှိတော့သူကဘာပဲလုပ်ရဆိုပန်းကလေးစိုက်ပြီးရောင်းစားနောက်ခြံထဲမှာအုံပင်ရှိတော့အုံသီးလေခုပြီးရောင်းစားခက်ခဲနဲ့အသက်ရှင်ရတာနော်အယမ်းမလွယ်ဘူးအဲ့တော့အဲ့ဒီနေ့မှာ तू ကဒီအုံသီးတစ်ခိုင်ကို तू ခုတ်ထားတော့ဒီအုံသီးကို तू ရောင်းမယ်ဒါရောင်းလို့ရတဲ့အခါကျရင်တော့ကလေးတွေကိုဆန်လေးဝယ်ပြီးထမင်းကျွေးမယ် तू ကအဲ့လိုမျိုးစဉ်းစားတဲ့အချိန်မှာဟိုးကြည့်မနိုင်တာတင်းဦးဆရာဥပမြင်ဆိုတာရှိတယ်အဲ့တော့အတင်းတော်ရဲ့တင်းဦးဆရာဥပမြင်ရဲ့အတင်းသား तू ကတခါ तू ဆက်ဘိန်းနဲ့လာပြီးတော့အဲ့အိမ်ရှိဖြတ်သွားလှည့်ကြည့်လိုက်တဲ့အခါကျတော့ तू တွေ့တယ်နော်တွေ့လဲတွေ့တော့ तू ကဆရာ तू ဘာပြောတာ तू ကဘာပြောလဲဟဲဆရာတော့ခဏဝင်ခဲ့ပါအောင်တဲ့ဩဆရာတော်ကိုလမ်းမှာတွေ့တော့ခေါ်လိုက်ဆရာတော်ကလာကဲဘယ်လိုလဲတဲ့အဆင်ပြေရဲ့လားအိုးအဆင်တော့ပဲပြေပါမယ်ခင်မွန်းတယ်လည်းမရှိဘူးခလေးလည်း3-4ယောက်အလုပ်လည်းမလုပ်ရဘူးစားစရာတောက်စရာလည်းခက်တူတော့ကျမကဖျားခင်ကိုယုံကြည်တယ်ဖျားခင်ကျမကိုအငတ်မထားဘူးကျမတည်းဆုတောင်းပေးနော်ဆိုတာဆုတောင်းပေးလည်းပြောဆရာပြန်မယ်လို့တော့ခုနရောင်းမယ်ဆိုတဲ့ဒီအုံဒီယိုခါဆရာဆက်ဘိန်းမော်တင်လိုက်တာဆရာသိတယ်ငါတပည့်ကဒါရောင်းလိုက်ရင်သူထမင်းစားမယ်အခုငါ့ကိုပေးလိုက်ရင်ငတ်ပြီမနေ့ဖန်အတွက်ဆံမရှိဘူးဒီညအတွက်ဆံမရှိဘူးဟေးမလုံနဲ့နင်လိုတယ်နင်ပြန်ယူအတင်းပြန်ချမဟုတ်ဘူးကျမတို့အမေကတင်ထားတယ်ကျမတို့အိမ်ရှိမှာတင်းဦးဆရာတရားရအမှုရဆောင်တယောက်နဲ့တွေ့ရင်ဗျာမှတစ်ချက်မှမလှူဘဲနဲ့မပြန်လာနဲ့လို့ပြောထားတာဟာကြည်စမ်းသူ့အမေရဲ့စကားသူ့အဖေရဲ့စကားကို तू ကသိစည်းရတယ်ဆရာအမှုတော်ဆောင်တယောက်ကိုတွေ့ရတဲ့နဲ့မပေးနိုင်ဘူးမလှူနိုင်ဘူးဆိုရင်ပြန်မလာနဲ့လို့ပြောဘူးတယ်ဒါကြောင့်ဒါယူပါအတင်းမဲ့ပေးတယ်ဟာမရှိဘူးယူပါ
နောက်ဆုံးဆရာလည်းအာနန္ဒာနဲ့အဲ့ဒီဆက်ဘေးပေါ်မှာသူ့ရဲ့အုံဒီခိုင်းပြီးတင်ပြီးတော့မှထွက်သွားအဲ့ဆရာကြီးကတက်သိခံတယ်အဲ့ဒါလိုယုံကြည်ခြင်းမျိုးရှိတဲ့အမျိုးသမီးသူအများကြီးပဲသူတရားဟောတဲ့အခါတက်သိခံတယ်ရှိတာပါလေဒီအုံဒီတခိုင်ပဲဒါကိုပေးနိုင်တယ်လှူနိုင်တယ်သူအသက်တာဘုရားခင်နောက်ပိုင်းမှာကောင်းချီးခံရနော်ဟိုးသူများနိုင်ငံရချမ်းမှာတွားပြီးတော့မှတန်အမတ်တွေပါတွေတာဝန်သူထမ်းဆောင်ရတယ်နော်အဲ့တော့ဒီသူ့ရဲ့သားသမီးတွေလည်းအင်တမမျက်နှာရတယ်နိုင်ငံချမ်းမှာဘွဲ့တွေပါတွေရတယ်လူတွေချစ်တဲ့သူဖြစ်တယ်အဲ့တော့ဖော်ပြချင်တာ close to Jesus ဘုရားခင်ကိုလုံးဝအနံ့တဲ့အခါမှာသူဟာပြရမှာခတ်ဘူးဟာဒီညတော့ငါစားတယ်မရှိဘူးဒါတော့ပေးချင်တယ်ပေးလိုက်လည်းမဖြစ်သေးဘူးလေဆိုမှပြန်ယူတယ်နော်ကျွန်တော်ဆိုရင်တော့ပေးမှာကွာနှလုံးလောက်ပေါ်ကြံတာထားထားရင်မကောင်းလားဆရာကလည်းလှူတယ်ငါလည်းတဝက်စားအဲ့လိုမဟုတ်ဘူးသူကအကုန်လုံးနော်အဲ့တော့ဒါကဘာလဲဆိုတော့သူ့ရဲ့ယုံကြည်ခြင်းကိုဖော်ပြဒါကြောင့်နော်ဒီဓမ္မချင်းတွေကကျွန်တော်တို့ဘာပြောလဲနော်တေတင်ရှင်ရဲ့နေမီအရှင်600လမ်းတွင်ကြောက်တော့ခါတဲ့ထံတော်ပန်းတွင်လက်တော်ဖြင့်နော်ပွေပိုက်မှုပါအဲ့တော့ဒီဓမ္မသချင်းလေးကနေပြီးတော့ကျွန်တော်တို့အကြောင်းအရာ၄ခုဖော်ပြတယ်နံပါတ်1ကဘုရားခင်နဲ့ကပ်နေတဲ့သူတိုင်းဟာအောင်မြင်ခြင်းကိုရတယ်အောင်မြင်ခြင်းကိုရတယ်နော်အောင်မြင်ခြင်းကိုရဖို့အင်တမအရေးကြီးတယ်ကျွန်တော်တို့နေ့စဉ်အသက်တာမှာနော်အမျိုးမျိုးအလုပ်လုပ်ရတချို့လဲဈေးရောင်းရနော်ဈေးရောင်းတယ်မအောင်မြင်ဘူးဘာဖြစ်လဲအကျွေးပဲကြတယ်နော်အဲ့ဒါဆိုတော့အဆင်ပြေကုန်ပစ္စည်းပုတ်တယ်ဆိုအဆင်ပြေလားမပြေဘူးနော်အဲ့တော့ကျွန်တော်တို့မိမိလုပ်တဲ့အလုပ်တိုင်းမှာအောင်မြင်ခြင်းရဖို့အင်တမအရေးကြီးတဲ့အရာဖြစ်တယ်ကျွန်တော်တို့ကနော်ဘုရားခင်အပ်ထားတဲ့ဒီအလုပ်ကလေးကိုလုပ်ရတဲ့အခါမှာဘုရားခင်အောင်မြင်ခြင်းအခွင့်ပေးရင်ရနော်အဲ့တော့ဟိုစင်ကာပူဆိုတဲ့နိုင်ငံတစ်နိုင်ငံရှိတယ်အဲ့ဒီစင်ကာပူနိုင်ငံမှာနော်အုပ်ချုပ်တဲ့သူကအဲ့ဒီခေတ်တုန်းကဆိုရင်တော့လီကွမ်ယူလို့ခေါ်တယ်အဲ့တော့လီကွမ်ယူကသူ့ရဲ့ဝန်ကြီးတွေခေါ်တယ်ဟေးငါတို့တန်းပြည်ကိုနော်ဧည့်သည်တွေအများကြီးလာအောင်အထူးသဖြင့်ငါတို့တန်းပြည်မှာသူများတွေစိတ်ဝင်စားပြီးတော့မှလာတဲ့အခါမှာလာကြည့်တဲ့အခါမှာငါတို့ကနော်ပတ်စံအများကြီးရအောင်ဧည့်သည်တွေကိုနော်ဖိတ်တဲ့အလုပ်ပေါ့ခီးသွားလုပ်ငန်းကိုလုပ်ရအောင်ပြောဝန်ကြီးကထပြောတယ်ဟာဝန်ကြီးချုပ်မဖြစ်နိုင်ဘူးတဲ့ဘာဖြစ်လို့လဲမဖြစ်နိုင်ရတာကျွန်တော်တို့တိုင်းပြည်ကကျွန်းနေနော်ကျွန်တော်တို့တိုင်းပြည်ကဘာမှစိတ်ဝင်စားမှမရှိဘူးဟိုးမှာနော်တရုတ်ပြည်မှာကြည့်ရင်တခါတရုတ်တတိုင်းကြီးလူတွေသိစိတ်ဝင်စားတယ်အဲ့ကြည့်ချင်စရာကြီးဟိုဂျပန်ပြည်သွားရင်ဖူဂျီဆိုတဲ့တောင်ကြီးရှိတယ်စိတ်ဝင်စားစရာသူများသွားကြတယ်ဟာဝိုင်ယီသွားရင်ဟာလှိုင်းက10ပေမြင့်တာကွာ10ပေမြင့်တာအဲ့ဒါကြီးကလူတွေကစိတ်ဝင်စားကြတယ်အီဂျစ်ကိုသွားရင်ပီရမစ်တွေတွေ့တယ်လူတွေစိတ်ဝင်စားကြတယ်ဂျေရုဆလင်ကိုသွားရင်ဗိမာန်တော်ကြီးတွေ့တယ်လူတွေစိတ်ဝင်စားသွားကြတယ်ငါတို့ကဘာမှမရှိဘူးလေဘာမှမရှိဘူးအဲ့ဒါတခုမှမရှိဘူးအဲ့တော့နေပူကျဲကြီးပဲရှိတယ်အဲ့ဒါဘာဖြစ်မှာမဖြစ်ဘူးလေအဲ့ဒီဝန်ကြီးကိုမင်းအလုပ်ထွက်လိုက်တော့ဘာဖြစ်လို့လဲဘာဖြစ်လို့ဆိုမင်းပဲပြောတယ်နေအောင်ချီနေပူကြီးတစ်ခုပဲရှိရလေငါတို့တိုင်းပြည်ပါဟုတ်တယ်ဖျားသခင်ငါတို့နေအောင်ချီပေးရတဲ့လုံလောက်ပြီတဲ့ဘာဖြစ်လို့လဲအဲ့ဒီနေအောင်ချီနဲ့ငါတို့အပင်ဆိုင်မယ်ကွာဆိုတော့ပန်းအမျိုးကိုစိုက်တယ်နော်အင်တာမှတာရတဲ့တိုင်းပြည်ဖြစ်လာလူတွေသွားပြီးတော့သူတို့တိုင်းပြည်မှာပန်းဥယျာဉ်တွေမှာရှောက်နေကြတဲ့အခါမှာပျော်တာနော်အဲ့ဒါကြောင့်လူတွေအများကြီးနောက်ဆုံးမှာတော့ကမ္ဘာပေါ်မှာတတိယနော်အဲ့ဒီအများဆုံးလာတဲ့နိုင်ငံဖြစ်လာတယ်ရှိတဲ့ဥစ္စာကဘာလဲနေအောင်ချီလေးပဲဒီနေ့ကျွန်တော်တို့ဖျားခင်ပေးထားတဲ့လုပ်ငန်းကလေးကသေးသေးလေးဖြစ်ရင်ဖြစ်မယ်တိုးတော့အောင်မြင်ဖို့အရေးကြီးတယ်အောင်မြင်ဖို့ဘာလုပ်ဖို့လိုလဲဖျားခင်နဲ့ကတ်နေဖို့လိုတယ်နော်ဖျားခင်နဲ့ကတ်နေရလို့ရှိရင်သင်ဟာအသီးသီးမယ်ဆိုတဲ့အကြောင်းဖြစ်ပါလေနော်ကျွန်တော်တို့ဒီအကြောင်းလေးကကျွန်တော်တို့အသက်တာမှာတိဆောက်เสียဖြစ်စေခြင်းတယ်နော်အဲ့တော့ဖျားခင်နဲ့ကတ်နေတဲ့ဖျားသခင်စီကိုလာရဲဆိုရင်သင်ဟာအောင်မြင်ခြင်းကိုရတဲ့သူဖြစ်မယ်သင်ဟာမဆခြင်းကိုခံရတဲ့သူဖြစ်မယ်သင်ဟာလုံခြုံခြင်းကိုခံရတဲ့သူဖြစ်မယ်နောက်တစ်ခုသင်ဟာငြိမ်သက်ခြင်းကိုရတဲ့သူဖြစ်တယ်ဘလောက်ကောင်းတယ်လေအဲ့ဒီစုကျေးဇူးတွေဟာနော်အဲ့ဒါပဲသူစီမမသွားတောင်းလို့မရဘူးဘယ်ပုဂ္ဂိုလ်စီကမှသွားတောင်းလို့ဖေငါ့ကိုငြိမ်သက်ခြင်းပေးပါမဆခြင်းပေးပါအောင်မြင်ခြင်းပေးပါသွားတောင်းမရဘူး shopping mall မှာသွားပြီးတော့မှဒါဝယ်ခြင်းနဲ့ငြိမ်သက်ခြင်းတစ်ပိတ်တာလောက်မရနိုင်ဘူးအောင်မြင်ခြင်း50သားလောက်သွားဝယ်မရဘူးပတ်စံနဲ့ဝယ်လို့မရဘဒုစီမှာပဲရလဲဖေသခင်စီမှာသခင်ယေရှုစီမှာပဲငါတို့ရဲ့ကယ်တင်ရှင်စီမှာပဲရဒါကြောင့်ဒီနေ့ဖျားရှိခိုးကြောင်းလာတာမှန်လားမလားမှန်ပါတယ်ဟမ်ဒီကလည်းမှန်တယ်ဆိုလည်းပီပီတတ်တပြောလေတော့ဒီမြောင်းမြဆရာမလို့
ဒီလိုနဲ့ဘာမှလို့ရောပြောတဲ့ခါအဆင်မပြေနော်ဆိုတော့မှန်သလားမှားသလားမှန်ပါတယ်နော်အဲ့တော့ဒီနေ့တနေ့ထဲမကဘူးလာမယ့်နေ့တိုင်းမှာအဖို့ကပြောပြချင်တာဘုရားခင်နဲ့နီးကပ်စွာနေရနော်ဘုရားခင်နဲ့နီးကပ်စွာနေသင်ဟာအောင်မြင်တဲ့သူဖြစ်မယ်သင်ဟာမဆာခြင်းခံတဲ့သူဖြစ်မယ်သင်ဟာလုံခြုံခြင်းခံတဲ့သူဖြစ်မယ်သင်ဟာငြိမ်သက်ခြင်းကိုရတဲ့သူဖြစ်မယ်တဲ့နော်အဲ့တော့ကျွန်တော်တို့ကခုနကဓမ္မသီချင်းတစ်ပုဒ်ဆိုတယ်ဘာသီချင်းလဲလှုပ်ဆောင်လေတဲ့နော်လှုပ်ဆောင်လေတဲ့ဒီသီချင်းကိုကြားဘူးလားကြားဘူးပါတယ်နော်ဒီသီချင်းကိုရေးတဲ့သူကမျက်စိမမြင်ဘူးဒီသီချင်းကိုရေးတဲ့သူက तू ကအလောကကြီးမှာအသက်65နှစ်နေရတယ်နော် तू ကနော် Fanny Crosby လို့ခေါ်တယ်အဲ့တော့ तू ကတော့ဒီသီချင်းကို तू ကရေးတဲ့ခါမှာကျွန်တော်တို့ဘာတွေ့ရလဲဆိုလို့ရှိရင်အကြောင်းအရာ၄ခု तू ကလည်းဖော်ပြတယ်လှုပ်ဆောင်ရမယ်တဲ့ဖျားခင်တို့ပုံမှာခုနသိကောင်းပြီးပြီနော်အခုတို့ကနေဖျားခင်ပုံမှာပြန်ကောင်းဖို့လိုတယ်ဂျေစုမသိတတ်တဲ့လူဖြစ်လို့တော့မရဘူးပေါ့နော်ခုနပြောတဲ့ဥစ္စာကတော့ဖျားခင်တို့ပုံမှာကောင်းတာနော်ခုနငါတို့ praise song leader ပြောသလိုပဲဖျားခင်ငါတို့ပုံမှာကြီးသောအမှုပြုတာကြီးသောအမှုဆိုတာခင်ဗျာအင်ကြီးဆောက်နိုင်မှကြီးသောအမှုမဟုတ်ပါဘူးနော်ကြီးသောအမှုဆိုတာဘာလဲဆိုရင်တကယ်ပဲကျွန်တော်တို့နော်ငြိမ်သက်ခြင်းကိုရရဆိုရင်ကြီးတဲ့အမှုပေါ့လောကကြီးမှာတော့ငြိမ်သက်ခြင်းရရဆိုကြီးတဲ့အမှုမဟုတ်ဘူးလားခင်ဗျာအောင်မြင်တဲ့လူဖြစ်တဲ့ဆိုရင်ကြီးတဲ့အမှုပဲခင်ဗျာနော်မဆာခြင်းခံရတယ်ခင်ဗျာအမြဲမဆာတဲ့လူတယောက်ရှိတယ်ဟောဘယ်တော့ကောင်းထားလဲပေါ့နော်အဲ့တော့ကျွန်တော်တို့ကလည်းဖျားသခင်ကိုပြန်ပေးဖို့လိုသလားမလိုဘူးလားဒီလောက်ကောင်းတာကွယ်နော်ငါတို့ပုံမှာဒီလောက်ကောင်းတဲ့ဖျားသခင်ကိုငါတို့ကမှိန်းနေပြီးမှဘာမှမလုပ်ပေးဘူးဆိုရင်အင်မတန်မှအားငယ်စရာဖြစ်တယ်ဒါကြောင့်မလို့ဒီနေ့ကျွန်တော်တို့ဘာပြန်လုပ်ပေးရမလဲဓမ္မသီချင်းလေးတစ်ပုဒ်ရှိရလက်ချီတက်တဲ့ဖြစ်လျက်ပြန်သွားသေသွားရလို့ဆိုရဓမ္မသီချင်းလေးတစ်ပုဒ်ရှိရအရန်အံ့ဩစရာကောင်းတယ်နော်ဒီသီချင်းကတော်တာမဆိုကြဘူးလေဒါပေမဲ့လည်းပဲသိကောင်းပါလေနော်ဒီသီချင်းလေးကသူဖြစ်ပေါ်လာတဲ့အကြောင်းလေးတစ်ခုကျွန်တော်ပြောပြဒီခါတော့ကတေယုဆရာတယောက်ရှိတယ်ဒီတေယုဆရာတယောက်နာမည်အဖန်တဲ့ဒီတေယုဆရာတယောက်ကသူကလူငယ်တယောက်ကိုယဉ်နှစ်ချင်းမင်္ဂလာပေးယဉ်နှစ်ချင်းမင်္ဂလာပေးတော့မကြဘူးနော်အဲ့ဒီကလေးကအရန်နေမကောင်းဖြစ်နေမကောင်းဖြစ်ပြီးတော့တင်ခံကြီးဖြစ်အောင်ဖြစ်လာတဲ့အခါကျတော့သူကတခါနော်ပြောမယ်ဆိုရင်တော့ဝမ်းနေတာပေါ့တလပဲရှိသေးတယ်ယဉ်နှစ်ချင်းမင်္ဂလာခန္ဓာခရိယံဖြစ်လာတာဟာကဲတင်ချင်းရတာတလပဲရှိတယ်သူကတင်ခံပြီးတော့သူသေအောင်ဆရာကိုသူတွေ့တဲ့ခါကျဆရာပြောတယ်မင်းဘာဖြစ်လို့ငိုတာလဲသေခါကြီးဘာဖြစ်လို့ငိုရမလဲဆိုသေရမှာကိုကြောက်တာမဟုတ်ဘူးတဲ့ကျွန်တော်ကကျေတင်ချင်းရပြီအခုကျွန်တော်သေရင်ဘယ်ကိုရောက်မလဲကောင်းကင်နိုင်ငံကိုရောက်မယ်တဲ့ဒီမှာရှိတဲ့ပုံကိုယ်တွေသေရင်ဘယ်ရောက်မလဲအားလုံးကောင်းကင်နိုင်ငံကိုရောက်မှာနော်တချို့ကစောစောရောက်မယ်တချို့ကနောက်ကျရောက်မယ်ဒီလိုပဲရှိတာနော်ကျွန်တော်တို့ကထာဝရအသက်ရပြီဘယ်သူကပေးတာလဲသခင်ယေရှုကပေးတာတဲ့ဒါပေမဲ့လေအဲ့ဒီမှာရောက်မယ်ဆိုရင်ကျွန်တော်တို့ကသခင်ယေရှုကိုမြင်ရမလားမမြင်ရဘူးလားမြင်ရမယ်ခုနကတော့ဆရာမကနော်သူကပြောတယ်ကျွန်တော်တို့ကဘုရားခင်ရှေ့မောက်ကိုရောက်ပြီးတော့မှတရားစီရင်မယ်အဲ့ဒီတရားစီရင်တာကတော့ဘာလဲဆိုရင်ကျွန်တော်တို့စုပေးဖို့အတွက်ဖြစ်တယ်နော်အဲ့တော့အဲ့ဒီရှေ့ရောက်တဲ့ခါမှာတရားစီရင်တဲ့သူကဘာလုပ်လဲသခင်ဘုရားဖြစ်တယ်အဲ့တော့သခင်ဘုရားကကျွန်တော်တို့ကတွေ့ရတဲ့ခါကျတော့ကျွန်တော်ကတလပဲခရိယံဖြစ်သေးတယ်ဘုရားခင်အတွက်ကျွန်တော်ဘာမှမလုပ်ရသေးဘူးအဲ့တော့ကျွန်တော်ကဘုရားခင်ကိုဒီလိုဘာမှယူမသွားဘဲနဲ့လက်ချီတက်တက်နဲ့ကျွန်တော်ပြန်တွေ့ရမှာဝမ်းနေလို့ငိုတာအဲ့ဒါလေးကိုကြားတဲ့ခါဆရာအဟံကပြန်ပြီးတော့မှတရားဟောတက်သေးခံလူသားဆိုတဲ့တချင်းရေးဓမ္မတယောက်ကအဲ့ဒီအကြောင်းကိုကြားတဲ့ခါသူကတချင်းပြန်လက်ချီတက်တက်ပြန်သွားရလို့ကျွန်တော်တို့အသက်တာမှာနော်လောကမှာနေတဲ့ခါဘုရားသခင်ရဲ့ကောင်းမြတ်ခြင်းဘုရားသခင်ပေးတဲ့အရာတွေခံစားပြီးမှဘုရားသခင်စီကိုကျွန်တော်တို့သွားတဲ့ခါဘာမှမပေါ့နော်ဘုရားသခင်ကမေးမယ်ဟေးကာစာငါအတွက်မင်းပါယူလာလေ sorry ဘုရားသခင်ကျွန်တော်လည်းဘာမှမယူလာဘူးဆိုရင်တော့မဖြစ်ဘူးဒါကြောင့်ဘုရားသခင်အတွက်ကျွန်တော်တို့ဘာယူသွားမလဲအဝေးရပြန်လာတဲ့လူအိမ်ကိုရောက်လာရင်လက်ဆောင်ပေးရတယ်မဟုတ်ဘူးလားနော်ပေးရတယ်နော်ကျွန်တော်တယောက်ကိုတယောက်တွေ့တဲ့အခါမှာမတွေ့ရတာကြာပြီနော်ခုနဆရာမပြောသလိုမတွေ့ရတာကြာပြီတွေ့တဲ့အခါကျွန်တော်တို့လက်ဆောင်ပေးရမှာပေါ့ဘာဖြစ်လို့လဲပြန်သွားတာလေကျွန်တော်တို့ပေါ်အရန်ကောင်းတဲ့ဘုရားသခင်လေသူ့ကိုကျွန်တော်တို့တွေ့ရခါတော့ဆရာဦးမြတ်တောင်းဆိုတာရှိတယ်စင်ကာပူနိုင်ငံကိုသွားပြီးတော့သူကပြန်လာတဲ့အခါမှာသူ့မိန်းမအတွက်ဖနက်တူဝယ်လာဟိုးပါလေသူများပုံတိုက်ရောက်တဲ့နေရာမှာကိုကြိုက်တာကိုဝယ်ပြီးတော့မှပတ်စံပေးတဲ့နေရာပေါ့ကွာ
ဟိုကလူတွေလည်းဆက်ရုပ်တွေပဲအလုပ်လုပ်တာများသူကအဲ့ပတ်စံပေးပြီးတော့ဖက်နက်ယူလာပြန်လာရောက်တဲ့ခါသူမိမအဘစင်ကာပူကဖက်နက်နော်ဝေါ်ကာဆိုတဲ့တစိမ့်တယ်ဟာဝေါ်ကာဆိုဟိုမိမနဲ့ယူခါပြီးဖက်ငါယောက်ျားငေါ့တလောက်တောင်ချစ်တယ်ပေါ့နော်ဒီလောက် branded ကြီးကိုဝေးရဆိုကြည့်လိုက်နှစ်ဖက်စလုံးဘယ်ကြီးပဲဖြစ်ဝေးအခါလည်းအကြီးကျယ်စိတ်ဆိုးတော့နေရဖက်နှစ်ဖက်စလုံးဘယ်ဖြစ်အောင်ဘယ်လိုလုပ်ရွေးလာမသိဘူးငါလည်းကြည့်လိုက်တာပဲဟုတ်လားကျွန်တော်အဲ့ဒါတွားရှိတယ်သူပြောင်းတွားရှိတော့အဲ့ရှာလေးဘယ်လောက်တုံးလဲဒီလားဖက်နှစ်ဖက်စလုံးဘယ်ကြီးယူလာတာကျွန်တော်မိမကပြောဆက်သူများနှစ်ဖက်စလုံးဘယ်ယူလာနေကဘာတစ်ဖက်တော့မယူလာဘူးလေအဲ့တော့ဟိုကောင်းအနဲ့ငါနဲ့ဘယ်သူကပြစ်ပို့ကြီးလဲဘယ်သူပြစ်ပို့ကြီးလဲမယူလာတဲ့ပုံကွာပြစ်ပို့ကြီးလေဒါကြောင့်မလို့ယူသွားရမယ်ကျွန်တော်တို့အသက်တာမှာနော်အင်တာမအရေးကြီးတဲ့အရာဖြစ်ပါနော်ကျွန်တော်တို့ဒီနေ့ဘုရားသခင်ကဘာယူလာလဲဘာယူသွားမလဲလက်ချတဲ့ပြန်သွားလို့တော့မဖြစ်ဘူးဒါကြောင့်ကောင်းကင်ဘန္တာနော်ကျွန်တော်တို့ကောင်းကင်ဘန္တာလို့ပြောတဲ့အခါမှာအမှုတော်မြတ်မှာပါဝင်ပြီးတော့မှဝိညာဉ်ကိုဖမ်းတဲ့သူတွေရှိတယ်ဆရာတို့ဆရာမတို့ကတော့ဝိညာဉ်တွေဖမ်းတယ်သူကပြန်သွားလို့ရှိရင်ငါတော့ဝိညာဉ်ဘယ်နှလုံးရခဲ့တယ်ဆိုမှပြောမှာနော်ဆရာကစားလို့လဲငါတို့ကတော့ဘုရားသခင်တို့ချီးမွမ်းခဲ့တာသူပြောမှာငါတို့ကဘာပြောမလဲဒုက္ခပဲနော်ဘာပြောမှမသိဘူးတို့တော့လည်းပဲငါတို့အိန္ဒိယလူမျိုးတွေကဘာပြောမလဲငါတို့ကမင်းဘာယူလာခဲ့လဲကျမအလူငွေပူဇော်တက်ကပူဇော်ခဲ့ပါလေဘုရားသခင်အတွက်ကျွန်တော်ပေးတဲ့အရာအလုံးဟာကောင်းကင်ဘန္တာဖြစ်တယ်အင်မတန်မှအရေးတချို့လူတွေကျမ်းစာကျောင်းသားတွေကိုထောက်ပံ့ရတယ်အမျိုးမျိုးသီနာဆိုတဲ့အသင်းတော်တစ်ပါးရှိတယ်အဲ့ဒါဟိုအင်းစိန်ဘယ်နာမှာအိန္ဒိယအသင်းတော်တွားလဲကြလို့ရှိရင်ဗျာအိန္ဒိယလူမျိုးဆိုတော့အားလုံးသိတဲ့အတိုင်းပါပဲနော်ကျွန်တော်သိလို့ရုပ်ကတော့မကောင်းကြဘူးပေါ့နော်ကျွန်တော်လိုပါပဲနော်ဒါပေမဲ့အဲ့ဒီသူ့ရဲ့ဖះเจ้าကိုတွားတက်လိုက်ပြီးတဲ့အခါမှာကြောက်စရာအရန်ကောင်းသွားတယ်ဘာလို့ဆိုတော့ဖះเจ้าတစ်ခုလုံးကပြောင်းလက်တိုက်ထားတာနော်ဒါနဲ့ဘယ်နေရာမှာဖုံကတစည်းမရှိဘူးဒီလိုတိုးလိုက်ဖုံမရှိဘူးနေရာတိုင်းမှာကိုထိုင်မဲ့နေရာနော်ကိုဖက်နဲ့တောင်မှမချပြရဲတော့ကိုဖက်နဲ့ရပေလို့လေသူတို့လှုပ်ထားဆရာကိစ္စမရှိဘူးတက်ပါနဲ့ရတယ်နောက်တုတ်လိုက်မယ်ဆိုဒါပေမဲ့ကြည့်လိုက်တော့သူတို့ဖះเจ้าကတခါလဲတောက်ပါပြီးတော့မှကြီးဆိုကြီးနေရနော်စတီးဆိုစတီးနေရတက်တာနေရကလကနေရအကုန်လုံးတောက်ပါကျွန်တော်ပြောနင်တို့ဒါကြီးဘ누구ငှားလောက်တာဘ누구မှငှားမလုပ်ဘူးတဲ့အသင်းသားတွေအလူရက်လာပြီးလောက်တာဘာဖြစ်လို့အလူရက်လာလဲကျမတို့တတ်နိုင်တာဒါပဲရှိတယ်တဲ့နော်ချမ်းသာလို့မဟုတ်ဘူးအလူငွေမထည့်နိုင်ပါဘူးသူတို့နော်ကြီးကျယ်လည်းမပြောနိုင်ပါဘူးဒါပေမဲ့သူတို့ဘာလာလို့အဲ့ဒီဖះเจ้าမှာတွားပြီးတော့မှခါရဲနော်တိုက်ချုပ်ပြီးတော့မှတန့်ရှင်းတိုက်ရအောင်လုပ်ထားတာဖះကြီးရဲ့ဘုံတော်မထင်ရှားဘူးလားထင်ရှားတယ်တချို့အသင်းတော်ရှိတယ်နော်တချို့အသင်းတော်အပေါ်တယောက်သွားရှိတိုင်းကွက်နေရတယ်ဒါပြောဆိုအမိုက်လည်းရှိတယ်ဘာရှိတယ်ညာရှိတယ်အမျိုးရှိအသင်းတော်ရှိတယ်ဒါပေမဲ့သူတို့ကတကယ်ပဲတိုက်ရအောင်လို့ဘာဖြစ်တခြားမတတ်နိုင်ဘူးတတ်နိုင်တဲ့အရာကိုဖះကိုပေးတာဒီနေ့ကျွန်တော်တို့ဖះသခင်အတွက်လက်ဆောင်ယူသွားဖို့အင်တာမအရေးကြီးတဲ့အရာဖြစ်ပါတယ်နော်ကျွန်တော်တို့ဘုရားသခင်မြစ်မောက်တော်ကိုသွားတဲ့အခါမှာဘုရားသခင်ကမေးမယ်နော်ငါတို့အတွက်အသေးခံတယ်နော်သင်တို့အတွက်အသေးခံတယ်ငါအတွက်သင်ပါပြုနေဘာယူလာခဲ့တယ်လဲဆိုတာအင်တာမအရေးကြီးတဲ့အရာဖြစ်ပါတယ်အထူးသဖြင့်ကျွန်တော်တို့ကအိမ်ပြန်ချိန်ကိုမသိနိုင်ဘူးနော်ဘယ်သူမှမသိနိုင်ဘူးအသင်းတော်တစ်ပါးကျွန်တော်ရောက်အသင်းတော်တစ်ပါးရောက်တဲ့ခါကျတော့အဲ့ဒီအသင်းတော်ကဘာလို့လဲဆိုရင်တချင်းဆိုတာပေါ့နော်အဲ့မှာကျွန်တော်တို့ပါတဲ့ကလေးတယောက်ကသူကတချင်းဆိုမယ်နေ့တချင်းကပါလဲဆိုတော့မမျော်လင့်တဲ့တနေ့မှနေဝင်ခဲ့ရင်တဲ့သူ့ဆရာချက်ချင်းထားလာမဆိုနဲ့တဲ့ဘာဖြစ်လို့လဲဒီအသင်းတော်မှာအဲ့တချင်းကိုပိတ်ထားတယ်ဘာဖြစ်လို့ပိတ်ထားလဲအဲ့တချင်းဆိုတိုင်းသေသွား၄ယောက်ရှိပြီအဲ့ဒါနဲ့မဆိုရဘူးပေါ့နော်ဟုတ်လို့လားဆိုစမ်းကြည့်မယ်မစမ်းကြည့်နဲ့တဲ့အဲ့လိုပဲစမ်းကြည့်မယ်ဆိုလို့၄ယောက်ပါသွားပြီတဲ့ပါသွားတဲ့သူတွေတထေးတွေကြီးပဲတဲ့ဒုက္ခပဲနော်ဆိုတဲ့ခါကျတထေးပါတယ်ဆိုအတင်းတော့လည်းနည်းနည်းတော့ဒုက္ခရောက်သွားတာပေါ့နော်ဆိုတဲ့ခါကျမဆိုနဲ့ကျွန်တော်အံ့ဩတယ်သို့တော့ကျွန်တော်တို့ဘာတွေ့ရလဲဆိုတော့နော်အိမ်ပြန်ခြင်းကိုသိလားမသိဘူးနော်မနေ့ဖန်မှာဘာဖြစ်မလဲဆိုတာလဲကျွန်တော်တို့မသိဘူးနော်မမျော်လင့်ဘဲနဲ့အိမ်ပြန်ရသည်ဖြစ်စေမျော်လင့်ပြီးတော့အိမ်ပြန်ရသည်ဖြစ်စေအဲ့ဒီပြန်သွားတဲ့ခါဘုရားသခင်အတွက်ကျွန်တော်တို့ဘာယူသွားဘုရားသခင်ပြောမယ်လက်ချီးတဲ့လာခဲ့တာလားပေါ့နော်ကျမ်းစာမှာရုဒဝုထုဖိုက်ဖူးမှာပဲအဲ့ရုဒဝုထုမှာဗာရေးထားတယ်ဆိုတော့ဒီဘောဇကသူ့ရဲ့မိန်းမကိုသူကသွန်သင်တာသူ့မိန်းမကသူ့ရဲ့ရောက်ခမစီသွားမယ်နောမိစီသွားတဲ့ခါဗာပြောလဲဆိုတော့
你也要看嘛是我多了，来去得没多呀不喏，要看嘛是我多耶，来去得没多呀不喏，然后第讲啥个业绩的，过也要看嘛是我多了嘛，来去得多呀啦，没多呀不，有多呀没来。အဲ့တော့တုံတင်ချက်အင်တာမကောင်းတယ်ဒါပေမဲ့ကျွန်တော်ချွေးမတော့အဲ့ဒါကျန်းစာမဖတ်လို့လားမသိဘူးတခါမှအဲ့ဒါဘာမှမကြည့်ပါဘူးနော်ကျွန်တော်ဖော်ပြချင်တဲ့အရာကတော့နော်အဲ့တော့ရောက်ခမစီတောင်မှလက်ချိတက်တက်သွားလို့မရဘူးဆိုဘုရားသခင်စီသွားရောလက်ချိတက်တက်သွားလို့ရလားမရဘူးဒါကြောင့်မို့ဘုရားသခင်မျက်မှောက်တော်မှာကျွန်တော်တို့မျက်နှာရဖို့အဲ့တော့ခုနကဆိုတဲ့ဓမ္မတိရှိမှဘာပါလဲဆိုရှင်နော်ဝိုးယုံဖြူစင်နဲ့တရဖူဘသူကပေးပါလဲဘုရားသခင်ကကျွန်တော်တို့ကိုပေးမှာနော်ဆိုဥပမာဆရာကာစားဆုံးသွားပြီကွာဥပမာပြောနော်တူတော်ပြီဘုရားသခင်ရှိမှာဟာဒီပုဂ္ဂိုလ်ကနော်ငါ့ကိုချီးမွမ်းတဲ့သူဖြစ်တယ်နော်အင်တန်မှကောင်းတယ်ဒါကြောင့်မလို့သူ့ကိုဗာပေးမလဲဝို့ယုံဖြူစင်ဝို့လိုက်နော်နောက်တစ်ခါနော်တရဖူပေးမယ်ကြည်စမ်းဘုရားသခင်ချီးမြှင့်တဲ့အရာကိုလက်ခံရတာဘယ်လောက်ကောင်းလဲဒါကြောင့်မလို့ဒီနေ့ဘုရားသခင်ဟာနော်သူ့နဲ့ကပ်နေတဲ့အခါမှာကျွန်တော်တို့ခံစားရမယ့်အရာပဲတစ်ခုရှိလဲ၄ခုရှိပါတယ်နော်နံပါတ်1အောင်မြင်ခြင်းကိုဖျားပေးမယ်နံပါတ်2မဆခြင်းကိုဖျားပေးမယ်နံပါတ်3လုံခြုံခြင်းကိုပေးမယ်နံပါတ်4ကတော့ငြိမ်သက်ခြင်းကိုပေးမယ်အဲ့ဒါလောက်ကောင်းတဲ့ဖျားခင်ဖြစ်ပါတယ်အဲ့ဒါလောက်ကောင်းတဲ့ဖျားခင်ကဒီနေ့ကျွန်တော်တို့အခွင့်ထူးခံတယ်ဆိုတဲ့ခုနကတော့စကားလေးတိုင်းကျွန်တော်တို့ခံရသို့တော့လိုအပ်တဲ့အရာကျွန်တော်တို့ဖျားခင်စီချင်းကပ်ဖို့ဖြစ်တယ်တစ်ချိန်တည်းမှာပဲကျွန်တော်တို့နေ့ရဲ့အချိန်နာယူကိုမသိဘူးဒီလောကကြီးကခဏလေးပဲဖြစ်တဲ့အခါမှာဘုရားသခင်မျက်မှောက်တော်ကိုတွားတဲ့အခါမှာလက်ချိတက်တဲ့တွားလို့တော့မဖြစ်ဘူးเนาะဘုရားသခင်အတွက်ကျွန်တော်တို့အဖို့တန်တဲ့အရာတွေကိုယူဆောင်သွားနိုင်ဖို့ဖြစ်တယ်ဆိုတဲ့အကြောင်းเนาะဝေငှပါတယ်เนาะကြားနာတဲ့သူအရောက်စီတိုင်းပေါ်မှာဘုရားရဲ့ကောင်းကြီးရှိပါစေ